ိုင်းပြည်အပေါ်မှာမင်းအောင်နိုင်တို့ကောင်မျိုးကတက်အုပ်ချုပ်ဖို့လုပ်တယ်။အဲ့ဒီလိုကောင်မျိုးကိုအောက်ကနေအားပေးအားမြောက်ပြုတ်တဲ့ဖဲမှာအောင်မင်းလိုမျိုးကောင်မျိုးတွေကပါခဲ့တယ်။အဲ့တော့ဒီတိုင်းပြည်မှာတမတော်ထောက်ခံလေးအခွင့်အရေးတွေကဆုံးရှုံးနေတယ်။တမတော်ထောက်ခံလေးဘုံကံတွေကနှိမ်သွားနေပဲ။ဘာဖြစ်လဲတမတော်ထောက်ခံလေးဘုံကံတွေကနှိမ်သွားတယ်။အဲ့တခွန်းတော့မှန်တယ်။တို့တမတော်ထောက်ခံတဲ့လူတွေကအခွင့်အရေးတွေရလိုက်မယ်လို့ကျွန်တော်ကထင်ကြတာ။သူစားပေးစနစ်တွေရလိုက်မယ်လို့မထင်ပါဘူး။အစတည်းကမထင်ဘူး။ဘာဖြစ်လို့လဲ။အယိုးကြိုက်ပါဆိုမှအယိုးပဲကြိုက်တာမှာပေါ့လို့မဟုတ်ဘူးလား။စိတ်ချမင်းတို့အယိုးပဲတွေးမှာတိလား။အယိုးကြိုက်ဆိုတဲ့နာမည်အတိုင်းအယိုးပဲကြိုက်တာမှာဘာမှအခွင့်အရေးရအောင်မပြောလင့်နဲ့။သူတို့စားပြင်းစားခြင်းကြံပြီးတဲ့အ ਨੇ အချင်းတော့နော်အရာလေးတွေပေးကမ်းမှာစွန့်ကျဲမှာတိလားမထင်ဘူးမထင်ဘူးမင်းတို့ကမင်းတို့အစတွေကထင်းနေတာပေါ့ဘရို Follow me Mangalaba Top News Myanmar Channel ကနေကြိုဆိုလိုက်ပါရယ်ကျွန်တော်နိုင်ငံမှာကလေဘာသာရေးလူမျိုးရေးလို့တာ online နော်စွပ်ပြီးတော့ယုံမဲ့လူတွေကတတ်တတ်ရှိတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့လူယုံမာတွေကအဲ့ဒီဘာသာရေးလူမျိုးရေးကိုခုတုံးလုပ်ပြီးတော့နေရာယူချဲလဲအမျက်ထုတ်လာကြတယ်အဲ့ဒီထဲမှာဆိုတင်ကန်းကိုအရေးချုံထားတဲ့ပောက်ကိုတော်ဆိုတဲ့ကတုံးကအရှိဆုံးမှာပါဝီရတူရဲ့တဖြစ်နော်တင်ငန်းချုံရဟန်းသားတော်လှုပ်ပြီးတော့เนาะစစ်သားတွေကိုဥဆောင်ပြီးတော့တူတူเนาะပြည်သူစစ်ခေါင်းဆောင်လို့လို့ဘာလို့လို့လူတက်လက်နဲ့ကင်ပြီးတော့ဒီလူတက်အလုပ်ကိုလုပ်နေတဲ့စစ်သားတွေကိုအမိန်ပေးပြီးတော့အပေါ်ကလုပ်နေတယ်ဆိုတော့ဒါတာသနာအတွက်ဘလောက်နှစ်နာလဲဆိုတာအားလုံးဒီပဲအတိုင်းပဲဒါမျိုးကိုကျွန်တော်တို့နိုင်ငံမှာထိုင်ကြည့်နေရတယ်ဘောကအဲ့တော့တကယ်တိုင်းပြည်ကိုချစ်လို့သူတို့ပြောတဲ့စကားတိုင်းပြောရင်တိုင်းပြည်ကိုချစ်လို့ဟုတ်တယ်မလားအမျိုးဘာသာတာသနာကိုချစ်လို့ဆိုရင်တင်ငန်းချုပ်လိုက်ပြီတင်ငန်းချုပ်ပြီးတော့အမျိုးဘာသာတာသနာကိုကာကွယ်တဲ့လူဖြစ်လုပ်လေတိုက်တက်အမှန်လေလူတက်လည်းပြောလို့ရတယ်ပြောချင်တယ်ပြောလို့ရတယ်လေဒါပေမဲ့အဲ့လိုမချုပ်ဘူးเนาะအခုဒီနေ့ဒီမှာ610လား2024ရဲ့နေ့မှာပေါ့ကတော့ဘာတင်ထားလဲဆိုတော့ကျွန်တော်တို့ပြချကြအောင်เนาะကျွန်တော်တို့ကတို့တမတော်ထောက်ခံတဲ့လူတွေကအခွင့်အရေးတွေရလိုက်မယ်လို့ကျွန်တော်တို့ကထင်ကြတာသူစားပေးစနစ်တွေရလိုက်မယ်လို့မထင်ပါဘူးအစတည်းကမထင်ဘူးဘာဖြစ်လို့လဲအယိုးကြိုက်ပါဆိုမှအယိုးပဲကြိုက်တာမှာပေါ့လို့မဟုတ်ဘူးလားစိတ်ချမင်းတို့အယိုးပဲတွေးမှာတိလားအယိုးကြိုက်ဆိုတဲ့နာမည်အတိုင်းအယိုးပဲကြိုက်တာမှာဘာမှအခွင့်အရေးရအောင်မပြောလင့်နဲ့တို့စားပြင်းစားခြင်းကြံပြီးတဲ့အ ਨੇ အချင်းတော့နော်အရာလေးတွေပေးကမ်းမှာစွန့်ကျဲမှာတိလားမထင်ဘူးမထင်ဘူးမင်းတို့ကမင်းတို့အစတွေကထင်းနေတာပေါ့ဘရို။ခင်ဗျားတို့ကထင်ကြတာ။ပေါ့ကုတော်ဆိုလည်းခင်ဗျားတို့ကဒီတိုင်းပဲထင်ကြမှာပဲနော်။မထင်ဘူး။တမတော်ထောက်ခံလေးအခွင့်အရေးတွေကဆုံးရှုံးနေတယ်။တမတော်ထောက်ခံလေးဘုံကံတွေကနှိမ်သွားနေပဲ။ဘာဖြစ်လဲတမတော်ထောက်ခံလေးဘုံကံတွေကနှိမ်သွားတယ်။အဲ့တခွန်းတော့မှန်တယ်။အဲ့တခွန်းတော့မှန်တယ်။ဘာဖြစ်လို့လဲ။လက်ရှိစစ်တပ်တမတော်ဆိုတာကစစ်ဘုံချုပ်လူတစုကောင်းစားရေးအတွက်တည်သူနဲ့ရန်ဖြစ်နေတဲ့နော်ဓမ္မကိုချနေပြီးအဓမ္မပြုတ်ကျင့်နေတဲ့အဖွဲ့အစည်းတစ်ခုကိုအဲ့တော့အဲ့တော့ဖွဲ့စည်းကိုထောက်ခံမှတော့ဖုံးတကုတ်နှိပ်စင်းပြီပေါ့ရှင်းနေတဲ့ဟာယူတာမတရားမှုကိုပြုတ်လောက်တဲ့လူမျိုးများဖုံးတကုတ်နှိပ်စင်းပါပဲဒါကတော့ခင်ဗျားမှန်တယ်ကြာဒီစကားကောင်းပါတော့နော်နောက်ဆုံးခင်ဗျားထောင်ကိစ္စပြောမှာဗျထောင်မှာတော့မှဒီတိုင်းပဲဗျပေါ့ကတော့တပီးတွေဆိုရင်တိုက်ပေးရင်တော့မှပေါ့ကတော့တပီးတွေကိုတုံးလာတော့ပိတ်တယ်လူများဆိုရင်နဲတော့နေသေးတယ်ဒါလောက်ပဲပိတ်တယ်နိုင်ငံရေးသမားနဲ့ပေါ့ကတော့တပီးဖြစ်ရင်လည်းနိုင်ငံရေးသမားထောင်မှာမပိတ်ဘူးပေါ့ကတော့တပီးပဲပိတ်တာအော်ပေါ့ကတော့ဒီမှာပြောပြမယ်နော်မင်းတပည့်တွေဆိုတာကလူတက်မတိုင်းချင်းပေါက်ပန်း40လောက်တဲ့ပြူစောတီးတွေလေလူတန်ဖို့ရှိတဲ့ကောင်တွေမှမဟုတ်တာနိုင်ငံရေးတမားဆိုတာကဒီနိုင်ငံကိုကောင်းစားစေချင်လို့သူတို့ကဘဝသူတို့ရဲ့အနာဂတ်သူတို့ရဲ့အန္တရာယ်အားလုံးကိုရင်းနှီးမြှုပ်နှံပြီးတော့နိုင်ငံအတွက်လုပ်တဲ့ဒူးတန်ဖို့ချင်းอ่ะเนาะအင်းနဲ့နှက်တာလို့ကြွားတယ်အဲ့တော့နိုင်ငံရေးတမားနဲ့မင်းတစ်ဖက်နဲ့တန်ဖို့ချင်းမတူဘူးလေအဲ့တော့စစ်တပ်ထဲမှာကောဌာနဆိုင်ရာထဲမှာကောမလွဲတာလို့လက်ရှိအရာကြီးကိုငြိမ်နေရပေမဲ့အမှန်တရားကိုမျက်နှိုးတဲ့လူတွေအများကြီးရှိတယ်အဲ့ဒီဝန်ထမ်းတွေကသူတို့လုံလုံရတဲ့လောက်တော့သူတို့အမှန်တရားအတွက်သူတို့အလုပ်ပြုတ်ပြုတ်အဲ့တော့တံမိုးကြီးကွာတဲ့နေရာမှာကွာမှုတွေပေါ်လာတာเนาะအဲ့တော့ပောက်ကိုတော်ရဲ့တပည့်ဆိုတာကเนาะလူတက်မထိန်ဝရံပြေးပောက်ပန်း40ပြူစောတီးရအပြင်ဘာတံမိုးမှရှိတဲ့ကောင်တွေပေါ့ဘူးလေဟုတ်တယ်မလားမတူဘူးတံမိုးကြီးမဝေးထောင်မှလည်းထုံလေးတူသွားပဲပောက်ကိုနိုင်ငံရေးသမားနဲ့ပောက်ကိုတော်တပည့်နဲ့ပောက်ရဖြစ်တယ်ပောက်ကိုတော်တပည့်ဆိုပြီးသူတို့တွေချတယ်ပောက်ကိုတော်တပည့်ကအုပ်အောင်ချတယ်နောက်ပောက်ကိုတော်တပည့်ထောင်ထဲမှာပိတ်တယ်ခင်ဗျားတို့တကယ်ဆိုရင်နဲအောင်နေသေးတယ်เนาะနေသေးတယ်ဘာခွင့်ရရလို့လဲကဟမ်ပောက်ကိုတော်တပည့်ဆိုလျင်ကိုဒီရုပ်တော်ကထောင်ဝါထောင်မှဆိုလို့ရှိရင်တန်နေဆိုပို့ကြောက်တာတန်နေဆိုရင်ပို့ကြောက်တာနော်အဲ့ဒီဆိုကိုကြောက်တာဟိုတလောကဥစဉ်တော့ပြမန်းလေးထောင်မှာဥချုံဝင်ထွေးကြီးကြောင်းဥစဉ်ကပြောလိုက်တယ်ဟုတ်တယ်တော့မကြောက်ကြွတော့ပြတခါတန်းတိုက်ပိတ်ခံလိုက်ရတာပဲနဲတော့နေရတော့အဲ့တိုက်ပိတ်ရထောင်ပိုင်းကြီးယေစုတင်ပါတယ်လို့နော်လေးစားပါတယ်လို့နော်နော်တန်ဒီတွေကလည်းနည်းနည်းပြောရအောင်ညစ်တယ်ပေါ့စကလုံးကလာချိုးလာနော်စကလုံးကတော့ရနဲ့ပုံမှန်ချင်းသူရင်တော့မှရဲပဲထုတ်ထားတော့မှသူအဲ့များတဲ့သူကထုတ်တယ်ကြွတော့ပဲဒီခုဒီရဲပဲထုတ်လို့ရတယ်မှန်တယ်လေတုံးရချင်းတူတော်မှသူများ300နှစ်ကမတော်မိလို့300နှစ်ကိုကျူးလွန်ရတဲ့အမှုရှင်တွေရှိတယ်လို့နော်ရည်ရွယ်ချက်ရှိရှိမလုပ်ဘဲနဲ့မတော်မိလို့ကျူးလွန်ရတဲ့သူတွေအများကြီးရှိတယ်နော်ပေါက်ကတော့မင်းရဲ့တပည့်တွေကတမင်တက်တက်ရည်ရွယ်ချက်ရှိရှိကိုကျူးလွန်တာလေမဖြစ်ဖြစ်အောင်ကျူးလွန်တာလေအဲ့တော့အဲ့လိုမျိုးကောင်မျိုးတွေကိုရဲပဲမပို့လို့ဘယ်ရောက်ပို့ရမလဲဟုတ်လားမင်းဖုန်းကြီးတူမပါမင်းပေါက်ကတော့မင်းတူမတွေခေါ်ပြီးတော့ကျွန်တော်ထည့်ပေးရမှာလားဟုတ်လားမထောင်နေကတော့ထောင်နေကဘာခွင့်ရေးလဲသူတို့ထောင်နေလဲဟုတ်လားဘာခွင့်ရေးမှာကျုပ်တွေရလိုက်မှာမထင်နဲ့ပေါက်ကတော့လည်းဘာခွင့်ရေးမှာရလိုက်မှာမထင်နဲ့
ကျတို့တွေကတမလို့ထောက်ခံနေဆိုတာကနိုင်ငံကိုချစ်လို့တိုင်းပြည်ကိုချစ်လို့အရှာကိုတိုင်းပြည်ကိုလူမျိုးကိုပါလာတာကိုချစ်လို့ပေါကူတော်ကတမလို့လားတမလို့ကိုပဲထောက်ခံတာဗိုလ်ချုပ်တွေကိုထောက်ခံတာမဟုတ်ဘူးပေါကူတော်ကတမလို့ကိုပဲချစ်တာဗိုလ်ချုပ်တွေကိုချစ်တာမဟုတ်ဘူးတန်းကြည့်ပွဲကဒါလေးနဲ့ကွဲပြားကိုလိုတယ်နော်ဒီကကြီးမကတမလို့ထောက်ခံလေအန်ဒီရဲ့ကိုရှိလေအန်ဒီရဲ့ညာလေပေါကူတော်ကလည်းဒီမှာတမလို့ကျွန်တော်တို့ကထောက်ခံတာနော်ဘာခွင့်ရေးမှာဘာလေးညာလေးလိုချင်လို့ကျွန်တော်ထောက်ခံနေရမဟုတ်ဘူးပြစ်ဆန်မှုနဲ့တမလို့ထောက်ခံတာကြာပြစ်ဆန်ရှင်ကြီးနော်အမှားတော့မှခွင့်မရအောင်ဆောင်ကြောင့်ဒီလိုပြောပြရနော်။အမှားတော့မှခွင့်မရ။လက်ဖက်ကျော်စီကဘက်ကုန်းထောင်ချောင်းတာပုံချပြရမယ်။နော်ချပြရမယ်။လက်စတက်တော့ထောင်ထဲမှာတုတ်တပက်ခင်ချခံတီလို့ကြေကွဲနေတာပဲ။ဟော။ဘာများဖြစ်လို့လဲလို့ပေါ့ကတော့ပဲ။ထောင်ထဲမှာမင်းတပက်ခင်ချခံတီလို့ကြေကွဲနေတာလား။ဟာမကြဘူးမင်းလှည့်မှာလာလိမ့်မယ်နော်။ခဏလေးစောက်ပေးသိလား။အားလေးပြောချင်လို့ပဲကြက်လား။ဆိုလေထောင်ပိုင်တွေကလူချစ်စိတ်ရှိပါလေ။မျက်မျက်သားသားရှိတယ်။အချို့ထောင်ပိုင်တွေကြလေအောင်မိုင်းတွေအထက်ကကောင်းကြီးကလူရုပ်တွေများတယ်ဗျာနော်တကားကတဲမပြာချိုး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 နဲ့ကြလားတကလုံးလေးတွေကချိုးတာနော်အားလေးပြောချင်တော့ပါဗျာဒီလိုရုပ်မျိုးဒီလိုပုံမျိုးကိုနော်ကျွန်တော်တို့တိုင်းပြည်မှာတန်ခါနေရာမှာဝင်ထိုင်တာကိုလက်ခံကြည့်နေရအဲ့တော့ဖျားတားတော်အဖြစ်ခံယူမယ်ဆိုရင်ပေါက်ကတော့မှာမဟုတ်ဘူးကျွန်တော်ခံယူလဲကျွန်တော်ဟာဖျားဝိနီးတော်နဲ့အမြင်နော်နေနိုင်မှဖျားတားတော်တို့ကိုခံယူလို့ရတယ်ဖျားရဲ့နော်တန်ခါရဲ့အရေးကိုထုတ်ပြီးတော့ပါဇက်ကလူယုံမှာအလုတ်လုတ်လက်ကလူယုံမှာအလုတ်လုတ်လိုက်လုတ်နေပြီဆိုရင်အဲ့ဒါကာသနာကိုဖြစ်တာ။အဲ့တော့တစ်တက်လုံးဗုဒ္ဓဘာသာဆိုတာအငိမ့်ချမ်းဆုံးဘာသာနော်။နော်ဘာသာကြီးထဲမှာတကယ်အငိမ့်ချမ်းဆုံးဘာသာဖြစ်ကဘာတော့အတိမတ်ပြုတ်ထားတဲ့ဘာသာဟာဒီအမျိုးဘာသာတာသနာဘာသာတွေလက်ဖက်ကြမှာနော်။ဗုဒ္ဓဘာသာအကျမ်းဖက်ဆိုတဲ့အကျမ်းဖက်ဆိုတဲ့စကလုံးနဲ့နော်။ဖျားတားတော့အရေးခြုံထားတဲ့ဒီကောင်လေးနဲ့တွဲပြီးတော့ရှင်ပြတော့နော်။ကဘာတိုင်းမဲ့ကစင်းမှာခံခဲ့ရတယ်။ဘလို့ရင်အောင်ကောင်လဲစဉ်းစားကြည့်။အဲ့တော့ကျွန်တော်တိုင်းပြည်မှာရှိပါတယ်။နော်ဒုံကဘာဝစ်တယ်။နော်ယဟန်နဲ့ရှင်ပြုတ်ကျိုးရတဲ့ယဟန်ပြုတ်လိုက်တယ်။အနေပဇင်းတက်လိုက်တယ်ပေါ့။ပဇင်းတက်ပြီးဖုံးချောင်းရောက်သွားတယ်။စုပြီးဖဲရိုက်ကြတယ်။နော်။စုပြီးတော့မဟုတ်ကဟုတ်ကလုတ်ကြတယ်။ဒီကြားထဲအချို့ဒေတာတွေမှာဆိုမြင်းအောင်ရှူလိုက်သေးတယ်။နော်။အဲ့ဒါဟာလုံးဝမလုတ်နဲ့လား။သာသနာကိုမပြုတ်နိုင်လို့ပဇင်းမတက်ဘူးဘာမှမဖြစ်တော့ဘူး။ငါတင်ငါမစီဘူးဘာမှအခုလိုမဖြစ်ဘူး။ဒါပေမဲ့အဲ့ဒါလို့ဝင်ပြီးတော့ဒီလိုလောက်ရက်တယ်အခုပေါက်ကူတို့ဟာမျိုးတွေနော်။ဒီလိုဒုံတမခဏဝင်တဲ့နေရာမှာနော်ဒီလိုဝီနီးတော့လည်းအညီမနေဘဲနဲ့ထင်ရှားလျှောက်လုပ်ပြီးနေတဲ့အရာတွေ။ဒါဟာနံပါတ်1ကိုယ့်ကိုအခုလိုဝယ်တာ။နံပါတ်2သာသနာကိုဖျက်ဆီးတယ်ရှင်းရှင်းလေးအဲ့တော့ဒါမျိုးတွေကိုလက်ခံပေးလို့မရဘူးဟိုတကကျွန်တော်တကယ်ကြီးတယောက်ပဇင်းတက်ဖို့ကြားပါပြီနော်အာနာမတိန်ကပြောတယ်မင်းဘာလို့ပဇင်းတက်တက်တာလဲလို့အရက်တခိုင်းလို့မင်းအဲ့ဒီဘယ်ရက်နေမှာလဲခုနှစ်ရက်လားကိုးရက်လားအဲ့ဒီကိုးရက်မှာမင်းထိမ့်သိမ့်နိုင်လားထိမ့်သိမ့်မနိုင်ဘူးဆိုတော့တွားမတက်တယ်လို့ပတ်စံလဲကောင်းတယ်အခုလိုပဲဖြစ်တယ်လို့ဒါဒီလိုတလေးတွေကိုကျွန်တော်တိုင်းပြည်မှာလေလွယ်လွယ်လေးလုပ်နေကြတယ်တအားရှင်တာမကောင်းနဲ့နော်ဘာတိုင်းနဲ့ပတ်သက်လို့ပြန်ကြည့်နော်နေရီမှာနေရီမှာကြောင်းနေကြောင်းနေရှံပြန်ကြည့်တွားနေဒါပေမဲ့လို့ပရိယတ်ဒီပရိပတ်ဒီနော်ပြန်ပွားရဒေတာစာတင်ထိုက်တယ်မှာနော်တန်ကားပြောတယ်ချစ်ထုံပြီးတော့စာပေကိုတင်ယူနေရဗေနီယာကတာတာပြန်ပွားမယ်ဟုတ်တယ်မလားချိုးတွေဒေတာတွေဆိုရင်စရိတ်တယ်မဲ့ဖောက်လာတော့ကားမှကားမော်ဒယ်ဘလောက်မှနော်နေခံနေကိုယ်လည်းပြန်ပြောလို့တိကျအဲ့တော့တာနာတာတစ်ဖြည်းဖြည်းနဲ့တို့အရေးထုံနေအောင်မှကျွန်တော်တို့တာတာဖွတ်စာဖတ်စာလိုက်နေနော်အခုပောက်ကိုတော့နော်တူတူပောက်ကိုတော့ဆိုပြီးတော့တန်းအဲခင်ညို့လက်ထက်ကခင်ညို့ထောင်လိုင်းသဘောကြီးထွားတဲ့အချိန်တုန်းကထောင်လိုင်း80ကျော်ကိုတင်ငန်းဝတ်ပေးပြီးတော့တနေကန်တော့ကိုဖြတ်ထုတ်လိုက်တာအဲ့ဒီကစပြီးတော့ဘာသာရေးပြိပတ်ကစဖြစ်တာတိဒီကြောင်မှာမနေရီမှာနော်ခါကြမှာစကားပြောဆက်နေတင်ငန်းချုပ်ထားတယ်တချို့တလေကိုရောရေးဆိုကြောက်အောင်ထိုးထားရည်တယ်ဟိုတော့တနေ့နိုင်တိုင်းမှာစခန်းတိတ်ပြီးတယ်စစ်ခွင်းစခန်းကိုတိတ်တဲ့အချိန်မှာဖုန်းကြီးတစ်ပါးထွက်လာတယ် PDF တွေကအာရှင်ဖြတ်ကြောက်ပါကြောက်ပါပေါ့ခါမှာပြင်စလို့နဲ့ဘလောက်ရင်နာမကောင်းတဲ့စဉ်းစားကြည့်အဲ့တော့တနေ့တနေ့အမျိုးဘာသာတာသနာဘာသာတွေပုတ်နေကြတာတကယ်တာသနာအတွက်တော့ဘာအကျိုးမှမရှိဘူးစစ်ဘုတ်ချုပ်လူလူစုကောင်းတိုင်းအတွက်ပဲအခုပောက်လို့ကိုရောဆိုသူတို့ပဲနော်သူ့အတူပြူစောတိကောင်းဆောင်လုပ်ပြီးတော့အညာနယ်တွေဘက်မှာနော်ဂျွာတွေမှာအတင်းအထမအောက်ထုတ်နော်ဒီကြွားသားတွေအနိုင်ကျင့်အဲ့တော့အဲ့ဒီကမှရှိတဲ့သူကမှားမှန်မှန်မှန်မပြောရတော့ဘူးသူခိုင်းတဲ့အတိုင်းလုပ်ပဲသူကပြူစောတိလုပ်ဆိုပြူစောတိလုပ်ပဲအဲ့တော့ပြူစောတိမဖြစ်တင်မဲနဲ့နောက်တစ်ခုရှိတာကကိုယ့်ဘက်ကလည်းအပြည့်အဝမကာကွယ်နိုင်ဖြစ်လို့ရွာလေးဆိုနော်ကိုရင်ဘက်ကကာကွယ်မှုလုံခြုံမှုအပြည့်အဝမပေးနိုင်တဲ့ရွာလေးပြူစောတိဖြစ်သွားတာအများကြီးရှိတယ်အဲ့တော့တပြေးပြေးနဲ့သူတို့တွေကနော်စစ်ကွေးတွေကဖျောက်စားပေးတယ်ဟောဖျောက်စားပေးပြီးတော့သူ့အတူရောက်သွားပြီးတော့နော်ပြည်သူတွေကိုဒုက္ခပေးဟမ်ပြူစောတိလုပ်လူတက်မဲ့ကိစ္စကိုထဲထဲဝင်ဝင်စီစဉ်နော်တင်ငန်းထုတ်ပြီးတော့အဲ့တော့လုပ်ပါတိုက်တဲ့ဘက်ကိုလူကအားပေးလို့ရတယ်တိုက်တာကိုလုပ်ခွင့်ရှိတယ်ဒါပေမဲ့လို့ကိုကတန်တာအရေးထုံမယ်ဆိုရင်တန်တာနဲ့တူအောင်နေနိုင်ဖို့တော့လိုအပ်တယ်ရှိပါလေဆရာတော်လေးနောက်ဥပမာဆိုကြပါစို့ဥတုမင်္ဂလာလို့ဆရာမျိုးစကားပြောတာကျမ်းတယ်ဆိုတဲ့ပြောတယ်ဒါပေမဲ့ဥတုမင်္ဂလာစကားပြောကျမ်းတာဒီဘာကြောင့်ကျမ်းတာတူကိုတိုင်းနဲ့ရှင်းပြတာတန်တာနဲ့ညီအောင်ပဲတူတွန်တင်ဆုံးမှာတရားနီလန်ပြမဟုတ်တော့အဟုတ်လို့ပြီးလီစဲပြီးတော့လည်းမပြောဘူးဒါမျိုးကိုလက်ခံပေးလို့ရတယ်ဒါဟာဒီလိုဆရာတော်တွေကြောင့်နော်အတိညာဉ်ဖွင့်သွားတဲ့တူတွေအများကြီးရှိတယ်ပောက်ကိုတော်လိုဟာမျိုးဝီရတူလိုဟာမျိုးခွေးနဲ့ပေးစားဖေးနဲ့သမီးပေးစားနော်မအေးနဲ့သားပေးစားမောင်နဲ့နှမပေးစားပေးစားခြင်းတိုင်းပေးစားလှုပ်ခြင်းတိုင်းလှုပ်လူတက်ဖို့ဟာကိုနော်တို့တရားဟောသူတို့ထက်ဟောနေတဲ့အရာမျိုးတွေကိုကျုပ်တို့ရဲ့ဗုဒ္ဓဘာသာနော်တန်ခါဘာဆိုပြီးထိုင်ကြည့်နေရတဲ့ဘုရားအဲ့တော့ဒီပွဲကရှင်းပါတယ်
ဒီပွဲပြည်သူကကနိုင်မယ်ဟဲ့ဆိုရင်ပညာရေးစနစ်တာသနာရေးအကုန်လုံးကိုနော်ဆေးချနိုင်လိမ့်မယ်ရှင်းတယ်ဒီတပွဲနိုင်ကြီးဘာသာရေးနဲ့ပတ်သက်လို့နော်ပြည်ပခန့်မိမွေးမှုတွေအခုတော့ဘာသာရေးအလွဲတုံးစားတော့မှုတွေနောက်ဆုံးတင်ငန်းထုတ်ပြီးတော့လိုက်ပြီးတော့အလှူလိုက်ခံနေတာတွေဒါမျိုးတွေရသအကုန်တန့်ရှင်းအောင်လုပ်နိုင်လိမ့်မယ်တာသနာတာသနာနဲ့တူအောင်ပြုနိုင်လိမ့်မယ်နော်စာတင်တိုက်တွေတကယ်တာသနာပြန်ပွားရစာတင်တိုက်တွေမြှောက်စားနိုင်လိမ့်မယ်အေးဒီပွဲပြည်သူကကမနိုင်ဘူးစစ်အာဏာရှင်ဘက်ကနိုင်သွားပြီဆိုရင်တော့မတွေးနဲ့တော့နော်နောက်တစ်ချိန်ကြာရင်ခုနကပြောလက်ညှိုးတင်ငန်းပိုက်ရဟန်းဆိုတဲ့ခက်ကိုချက်ချင်းရဝိုင်းမယ်နောက်အချိန်ရောက်လာမှာမဟုတ်ဘူးကျင်းတယ်အဲ့တော့တိုင်းပြည်ကလည်းခုနကပြောသလိုတရုတ်ကမြို့ဝါမြို့မှုအောက်မှာခံပြီးတော့အကုန်အစစ်စစ်မှမှာကုန်သွားလိမ့်မယ်ဘာသာနဲ့ပတ်သက်လို့ရှိရင်လည်းပောက်ပန်း50နော်မဟာယာနထက်တော့စိုးတဲ့အစစ်ကိုရောက်သွားလိမ့်မယ်ကျင်းတယ်ဒါကြောင့်မလို့ဒီပွဲဟာအလုံးတွေအဆုံးဖြတ်ပေးမယ်ကိုနော်တချို့တည်းရှိတယ်အာငါတို့ဗမာလူမျိုးတွေနှိမ်ခံထိရတာဘာဖြစ်တယ်ညာဖြစ်တယ်ဒီပွဲကနိုင်အောင်တိုက်ဘယ်ကောင်မှလူဘဝကွင့်မရှိဘူးနော်တိုင်းနာဒေတာမှာနေလို့ဗမာတယောက်ဖြစ်နေပါစေအဲ့ဒီဗမာကိုတိုင်းနာနေနှိမ်ခွင့်မရှိဘူးဒီမိုကရေစီဆိုတော့အဲ့ဒါဗမာတွေဒေတာထဲမှာတိုင်းနာတယောက်တွားနေဒါတိုင်းနာမလို့နှိမ်ပြအကြောင်းရှိနော်ဒါဗမာတိုင်းနာဆိုတာကစကားကြီးကပြောတာအမှန်တကယ်ဗမာတယ်တိုင်းနာတစ်မျိုးပဲအတူတူပဲဒါပေမဲ့အဲ့လိုမတူအောင်အင်ဂျက်တင်းကိုအိုးမက်တုတ်ပြီးခွဲခြားထားတာအဲ့တော့အဲ့ဒီခစ်ကိုကုန်စေခြင်းဒီစစ်အာဏာရှင်စနစ်ကိုအမြင့်ပြအောင်လုပ်မှရအောင်ဒီစနစ်အမြင့်မပြတဲ့ရွေးအဲ့ဒီစစ်ခိတ်ဘယ်တော့မှမကုန်ဘူးအခုကြည့်တူလူမျိုးငါလူမျိုးမိရအောင်မိထိုးနေနော်ဒါပြည်သူတွေကတော်တော်ညံပညာတွေဖွင့်ဖြိုးလာလို့နော်ပညာရေးကိုနှစ်ပေါင်း60ကျော်နင်းထထားတဲ့ဒဏ်ပြပေါ်တည်မဟုတ်ဘူးเนาะအဲ့ဒီရဲ့ဒဏ်ကိုကျွန်တော်တို့ဒီအခုအလူလဲခံနေရတာเนาะဟာမင်းကဘာလူမျိုးလဲငါကဘာလူမျိုးလဲနော်အဲ့ဒီလူမျိုးတွေခွဲခြားပြီးတော့တွေးခွဲပြီးတော့ဒီလိုအရာမျိုးတွေကဒုက္ခပေးနေတာเนาะဒါကြောင့်မလို့ဒီပွဲကကျွန်တော်တို့နိုင်ုံနိုင်မဖြစ်မဲ့ပွဲဆိုတာဒါကိုပြောတော့เนาะဒါကြောင့်မလို့ကိုအောင်းအောင်နဲ့ကိုစဉ်းစားကြပါကိုအတီတီးရနဲ့ကိုဆုံးဖြတ်ကြပါသူများပြောတဲ့စကားနဲ့လမ်းမဆုံးပါစေနဲ့เนาะဘာသာရေးချစ်စိတ်လူမျိုးချစ်စိတ်ရှိတာကောင်းပါဒါပေမဲ့မျက်ကန်းချစ်စိတ်မဖြစ်ကြပါစေနဲ့ဒါကိုပဲတတိပေးခြင်းအားလုံးကျေးဇူးတင်ပါတယ်เนาะအခုအောင်းမင်းဒီမှာဘာပြောလဲဆိုတာကိုကျွန်တော်တို့အတူတူ reaction လုံးနဲ့ကြည့်ကြပါเนาะအဲ့ကတော့ဖိတ်ချင်မှဖိတ်လိမ့်မယ်။ဘာကြောင့်လဲ။ထိုင်းကမြန်မာနိုင်ငံနဲ့ထိစပ်နေတဲ့နိုင်ငံတွေကိုအဓိကဖိတ်လိမ့်မယ်။အဓိကအိန္ဒိယကိုဖိတ်မယ်၊တရုတ်ကိုဖိတ်မယ်။ကျန်တဲ့၅နိုင်ငံဖိတ်မယ်ဟုတ်လား။ကျန်တဲ့၅နိုင်ငံထဲမှာသူပြောမယ်လာအိုစ်တက်မလား။တက်မှာတေချာဘောတက်မလား။လာအိုလည်းတက်မှာ။ကမ္ဘောဒီးယားလည်းတေချာဘောတက်မှာ။ဗီယက်နမ်တေချာဘောတက်မှာ။ဆိုတော့ဒီနိုင်ငံတွေစုပြီးချင်းပါလိုက်။လက်ရှိအနေအထားမှာအာဆီယံကနှစ်ချမ်းကွဲနေပြီ။မြန်မာဩဘာများဖြစ်တာလဲလို့နော်။အင်ဒိုနီးရှားကသူတို့စစ်ကွေးတွေကိုမခေါ်ဘဲနဲ့ဥရောပတမကအဖွဲ့ဝင်နိုင်ငံတွေရဲ့တန်တမန်တွေနဲ့ NUG အပါအဝင်တော်နိုင်အင်အားစုတွေနဲ့အစည်းအဝေးလုပ်တဲ့ပွဲမှာသူတို့စစ်ခွေးခေါင်းဆောင်တွေမဖိတ်လို့လောင်နေတာ။အော်အောင်မင်းလောင်နေတယ်။ပုံစုံမှာတပတ်ကြီးလောင်နေတာ။စက်နှားထောင်စက်နှားထောင်။အားလည်းဒါကြောင့်လို့ဒီဘက်မှာဟာလာကျွန်တော်တို့ဒီ Beam Step လို့အဖွဲ့မျိုးကိုပို့ပြီးအလေးထားလာတယ်။နောက်ဒီဘက်မှာဟာလာမဲခေါင်လမ်းချောင်းအဖွဲ့တွေကိုပို့ပြီးအလေးထားလာတယ်။နောက် BRICS အဖွဲ့တွေကိုပို့အလေးထားလာတယ်။ကမ္ဘာကြီးနဲ့နိုင်ငံငါဆက်ဆံရေးမှာအာဆီယံမပါတဲ့ဆက်ဆံရေးကိုမြန်မာလက်ရှိနိုင်ငံတော်အစိုးရကပို့ပြီးတော့အလေးပေးလာတယ်။ဒါတွေကဘာလဲဆိုတော့မင်းတို့အာဆီယံကိုဘောပဲလို့နိုင်ငံတော်အစိုးရကလုပ်လာတာ။ဆောက်ချိုးနဲ့လုပ်ပြီ။ဟမ်မင်းတို့အာဆီယံကိုဘောပဲလား။အာဆီယံကမင်းတို့ကိုလူရမတွင်းလို့ဟိုပေါင်ပြေးကတ်လိုက်ဒီပေါင်ပြေးကတ်လိုက်လော်ဘီတွေငှားပြီးတော့ဟမ်လုံလိုက်လော်ခိုင်းလိုက်ဖြစ်နေရတာလား။ဟမ်မင်းတို့အာနာတိတ်ပြီးတော့မင်းအောင်နိုင်လော်ဘီအဖွဲ့ဗနက်ဖွဲ့ကိုတိုင်းပြည်ဗန်နာငွေတုံးပြီးတော့ငှားထားလေ။အဲ့ဒါမင်းအောင်နိုင်မရဖာခံကမဟုတ်ဘူး။တိလာအောင်မင်းမင်းအမေတွေမင်းသမားတွေဖာခံကလည်းမဟုတ်ဘူး။အဲ့ဒါတိုင်းပြည်ဗန်နာငွေတွေတိလာအဲ့ဒီငွေတွေကပြည်သူပိုင်ငွေတွေအဲ့တော့အဲ့လိုလော်ခိုင်းထားတာကိုကမ္ဘာကြီးကမင်းတို့ဆောက်ဖက်လုပ်တာဟမ်အာဆီယံကဆောက်ဖက်မလုပ်ခွေးကလတ်တောင်တက်ဖွင့်မရှိတော့မင်းတို့တွေဘိုးဖွက်ပြက်ကဒီဖွက်ပြက်ကဖြစ်နေတာလေစကားကိုဘလောင်းမလဲပြောတယ်ဟမ်ဟမ်ဖာကြတယ်ဆိုရုပ်နဲ့စကားနဲ့လိုက်တယ်ဟမ်လူကလည်းသေကန်နီးတယ်ဖွက်တဲ့စကားလုံးကလေတကယ်တကယ်ကွာဒီကောင်မျိုးလေဆင်းဆင်းလေးအဲ့ဒါကြီးကိုတချို့အုပ်စုတွေကပြောကြသေးတယ်ဟလားအာတွေ့လားမင်းတို့ဒီအင်ဒိုနီးရှားဥဆောင်ကျင်းပတဲ့အစည်းအဝေးမှာမင်းတို့မြန်မာနိုင်ငံမပါဘူးမှန်တယ်မြန်မာလည်းမပါမြန်မာနိုင်ငံမပါတာမဟုတ်ဘူးမင်းတို့အာနာတိတ်စစ်ခွေးခေါင်းဆောင်မပါတာမြန်မာကိုစားပြုတော်လိုင်းအင်အားစုတွေပါတယ်တိလစကားကိုဖြစ်အောင်ပြောအတိတ်ပဲကြီးမတူဘူးမြန်မာနိုင်ငံမပါဘူးဆိုတဲ့စကားနဲ့အာနာတိတ်စစ်ကောင်စီမပါဘူးဆိုတဲ့စကားဘယ်အရာကမှန်ကန်လဲတိလကိုယ့်ကိုယ်လူကမွေးတယ်ဆိုရင်လူလိုမျိုးစကားမှန်မှန်ကန်ကန်ပြောရတယ်မီဒီယာဓမ္မအမိခံပြီးဖာကြဖို့လို့စဉ်းစားနေတာကိုယ့်ကိုယ်မီဒီယာလို့မတတ်မှန်နေလားဆိုတိလဟောမြန်မာလည်းမတော်အိန္ဒိယလည်းမတော်ရုရှားလည်းမတော်ဘူးဒီနိုင်ငံတွေကပြောရရင်အာဆီယံမိတ်ဖက်နိုင်ငံတွေအာဆီယံ plus တွေအဲ့တော့အာဆီယံ plus တွေမှာအင်ဒိုနီးရှားကလည်းသူကြိုက်တဲ့လူတွေခေါ်တယ်ခုနပြောလို့မဟုတ်ဘူးမင်းဗတ်ဒေးမီဒီယာမှာဗတ်မီဒီယာမှာလုပ်နေတဲ့လူပြောက်တယ်အိန္ဒိယလည်းမတော်ဘူးဟာရုရှားလည်းမတော်ဘူးလေအခုလုပ်တဲ့ကိုယ်ကဗာပွဲလေဟမ်ဥရောပတမကအဖွဲ့ဝင်နိုင်ငံတွေဥရောပပါလီမန်မှာရှိတဲ့ဒီနော်ကိုယ်စားလှယ်တွေအပေါင်းအဓိကတော့အနောက်ဥရောပကနေကိုယ်စားလှယ်တွေနဲ့ဒီမြမအရေးဆွေးနွေးတွေ့ဆုံပွဲလေအဲ့ဒီဟာမှာရုရှားလိုဟာမျိုးဖိတ်မလားတရုတ်လိုဟာမျိုးဖိတ်လို့ရမလားနော်စဉ်းစားကြည့်လေဟုတ်တယ်မလားအာလက်လန်တယ်ကွာတကယ်တကယ်ငါစကားနွားရပြောချင်တိုင်းပြောဟမ်မအစိုးရကိုသူဖိတ်ချင်တယ်ဖိတ်မယ်မဖိတ်ချင်လို့ဖိတ်ဒါပေမဲ့ညီမမတော်ဖိတ်တာမဖိတ်တာမသွားဘူးမလုပ်ဘူးမဖိတ်လို့မသွားတာဖိတ်ကြည့်ပါလားမင်းနိုင်ပြီးတာကိုမင်းအောင်နိုင်ခေါ်ကြည့်ပါလားအခုအင်ဒိုနီးရှားကဟာနော်မင်းအောင်နိုင်ကိုခေါ်ကြည့်မင်းအမေလင်လားမသွားမှာစောက်ရက်လည်းမရှိဘူးဒါ
ตะยอกกูเพชรเนี่ยเพ่ยเนี่ยเพ่ยกองเพ่ยเลยเนี่ยติวอะหลูรัสเซียเอาเลยเพ่ยกองเพ่ยเลยเนี่ยรัสเซียเอาติวกันมามาตอกอะหลูบาอ๋อดิมันท่านตาเยอะจริงๆนะชอบเยอะล่ะรัสเซียเนี่ยตะยอกกูเพ่ยลุยอย่างล่ะหลูยุโรปตะมะกะอั่วกูနိုင်ငံนี้เนี่ยด้้วยบาเลยซุมาเนาะกูยุโรปกะอั่วดิเนี่ยดิตะยอกเนี่ยรัสเซียอะตู่ๆด้้วยลุยะเลยอั่วดิล่ะนะดาล้าနိုင်ငံนี้เล่ล่ะต้องตัดดูเนาะงาနိုင်ငံนี้ทําหมดดิล่
ဆိုရင်တော့မှန်လိုက်မယ်မင်းတို့မင်းမသိလိမ့်မယ်နော်ဟောင်းမင်းပြောတာဖြစ်တယ်မင်းတို့ဒီအစည်းအဝေးကဥအင်ဒိရှားဥဆောင်ကြီးမှာမြန်မာရေးဆိုင်ရာအထူးကိုယ်စားလှယ်များပူးတွဲညှိနှိုင်းရေးကော်မတီအစည်းအဝေးကမအောင်မြင်ဘူးလို့ကျွန်တော်ဒီလိုသုံးသပ်လို့ရတယ်အောင်မင်းရဲ့နာသဘေးအောင်ကြည့်ရပါအဲ့လောက်တောင်နောင်းနေရတယ်ပေါ့နော်စိတ်မကောင်းလိုက်တာအောင်မင်းရဲ့သိလားမင်းတို့အဲ့လောက်တောင်နောင်းနေရတယ်ဆိုတော့နောက်ထပ်အစည်းအဝေးရလက်နိုင်တာတွေမနိုင်တာတွေအပါအဖာလောလောဆယ်တော့ငါတို့အဲ့ဒီမြေခွင်းလေးကိုကြည့်ရတာနဲ့လေပီတိဖြစ်တယ်ကွာနော်တကယ်ရတာရှိတာပဲဟောင်းမင်းရဲ့ဟောင်းပေါင်းကွာနော်ထိုင်းနိုင်ငံကကျင်းပမယ့်ဟာအောင်မြင်လိမ့်မယ်။ဘာကြောင့်လဲ?မြန်မာကိုနိုင်ကိုတက်မှာ။မြန်မာထိုင်းနိုင်ငံကကျင်းပလိုက်တာအောင်မြင်မယ်။ဘယ်ဟုတ်မလဲ။ထိုင်းမှာမင်းတို့ခြေကုပ်လာလုပ်နေပြီမလား။တည်တယ်နော်။တည်တယ်နော်။ကိုယ့်ကိုလဲလာပြီးထင်ကြတယ်မလား။အေးပေါ့ကွာ။မင်းတို့လည်းမင်းတို့အဆုံးရှောက်ပေါ့။ငါတို့လည်းငါတို့အဆုံးရှောက်။ဘယ်ကောင်တွေပါလာလုပ်တယ်ဆိုတာငါတို့ထိုင်းမှာရှိတဲ့အင်အားစုတွေတိထားပြီနော်။အဲ့ဒါပဲပြောချင်တယ်။ကိုယ့်ကိုလဲလာပြီးထင်တော့ဆက်လုပ်ကြ။အရေးကိုစဉ်းစားဆွေးနွေးတာမြန်မာကိုမဖိတ်ဘူးလားဆိုရဲကွာခဏဒီအကြီးကအောင်မြင်စရာအကြောင်းမရှိမဖိတ်ခဲ့ရင်တော့ဖိတ်ခဲ့ရင်လည်းမြန်မာမတက်တဲ့အတွက်ဒါကြီးကအောင်မြင်စရာအကြောင်းမရှိကြံနေပြာကေတတိစီတို့အန်ယူဂျီတို့ဆိုတာမြန်မာပြည်ပြင်ပမှာမြန်မာပြည်ရဲ့ဟုတ်လားပြောရလို့ရှိရင်နိုင်ငံတကာဆက်ဆံရေးတွေဟုတ်လားကြံနေမြန်မာပြည်ပြည်တွင်းမှာရှိတဲ့ဒီဘယ်လိုခေါ်လဲစီမံခန့်ခွဲရေးတွေလုံးလုံးရတဲ့အဖွဲ့တွေမဟုတ်ဘူးလေအဖွဲ့တွေမြေပြင်မှာလုပ်နေတဲ့အဖွဲ့တွေမဟုတ်ဘူးဒါကိုကျွန်တော်အရှာအနာတိန်ကသာမင်းတို့ပြောခဲ့တာလေလိုင်းပေါ်ကအစိုးရလို့ပြောခဲ့တယ်မှတ်မိသေးတယ်အဲ့တော့အနာတိန်ကသာကပြောခဲ့တဲ့လေပေါ်ကအဖွဲ့အခုထိတဲ့လေပေါ်ကကြံနေတာဒါနဲ့မင်းတို့နေနေတယ်ဘယ်လောက်ကုန်သွားပြီလဲ။ကုလားတက်မကမှာမင်းတို့အခုဒီခုံရတာ။အာဆီယံကိုခွေးကလတ်တောင်တက်ဖွင့်ပြလို့အခုလောင်းနေရပြီလေ။အဲ့ဒါလေဘွားပဲလား။နိုင်ငံကမျက်နှာစာမှာဘယ်အဖွဲ့ကအရှင်းဟန်ပြင်းနေလဲ။လက်ရှိနိုင်ငံကမျက်နှာစာမှာ NUG ကနေရာရနေလားမင်းတို့အာနာတိတ်စစ်ခွေးတွေနေရာရနေလား။အခုဒီလေတုံးပဲလား။အေးပါမင်းတို့ကနောက်ဆုံးထွက်တဲ့ထိမင်းတို့ကလေဘွားကောင်နေပါလို့អော်ပြီးထွက်အောင်ပဲကောင်နေ။နော်ဒီလားဆက်ပြော။ပြောတာအဲ့တော့ဒီဟာတစ်ဖက်ကအုပ်စုတွေကတော့သူတို့ဝမ်းတာနေပြီမင်းဒါတွေကဝမ်းတာယုံကလွယ်ပြီးကြံတာဘာမှဖြစ်မလာနိုင်။မဖြစ်လဲဝမ်းတာလေပြောခွင့်မဟုတ်ဘူးမင်းတို့အဲ့လိုခွေးအမီးနင်းတာထိတယ်လို့ငန်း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 ဖြစ်နေလို့တည်းငါတို့ကဝမ်းတာပြီကွာမင်းပြောတယ်လို့အဲမင်းမဟုတ်ဘူးကောင်မိုးဟင်းပြောတယ်လို့ပေါ့ဘာလဲငတ်နေရတာလေးကနော်ကြော်ဖို့ကောင်းတယ်ဆိုတော့ဝမ်းတာဖို့ကောင်းတယ်ဆိုတော့ဟုတ်လားအေးအဲ့လိုပဲအခုလည်းမင်းတို့လိုကောင်မျိုးတွေဖုတ်ခွေးတွေအမီးနင်းတာထိတယ်လို့ငန်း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 ဖြစ်နေတယ်ကငါတို့ကပျော်ပြီနောက်ထပ်ရလက်တွေအောင်တာမအောင်တာအသာထားလိုက်ပြီးတော့အဲ့လောက်နေရတာကိုတည်းငါတို့ပဲကျင်တတ်တယ်ကွာရှင်းလားနော်ဟုတ်ပြီအဲ့မှာခုနကကျွန်တော်ဒေါ်အင်ဂျင်နိုင်နဲ့ပတ်သက်ပြီးဘာကိုကျွန်တော်ပြောချင်လဲဆိုတော့လက်ရှိအနေထားမှာเนาะလက်ရှိအနေထားမှာခင်ဗျားဒါဒါဒေါ်ရင်းနိုင်နေပတ်သက်ပြီးတော့ဒေါ်ရင်းနိုင်နေရဲ့ chef fee ဆိုတဲ့မြေပြင်သတင်းတော့ဗျာသူတို့မြေပြင်သတင်းတော့တယောက်ရင်းပွားတာပေါ့သူတို့ကဒါပြောရရင်သူက conflict of interest လို့ခေါ်တယ်ပေါ့ဒီ chef fee ကနောက်ဆုံးမှပြောပါတာဒါကလည်းကျွန်တော်ရဲ့လုပ်ငန်းမကြွားချင်ဘူးလည်းမဟုတ်ဘူးခင်ဗျားရဲ့ဝင်နေလည်းမဟုတ်ဒါ conflict of interest ဆိုတာသူကဒီက chef fee ကဘာကိုပြောချင်တာလဲဆိုတော့ဒါမိမိအကျိုးစီးပွားကိုကာကွယ်တဲ့ conflict တာဖြစ်တယ်ဆိုပြီးတော့ဒေါ်အင်ဂျင်နိုင်နေဖြစ်တဲ့ပြဿနာမှာ chef fee ကဒီလိုပြောတယ် chef fee ကပြောရလို့ရှိရင် तू ကကချင် तू ကကြားပြည်နယ်ထဲမှာ तू ကမြေပြင်မှာရှိလိမ့်မယ်အဲ့ဒီမှာ engine နိုင်ငံကသူတို့ VA ရချပေးမယ် project တခုပေါ့ဗျာဒါ project တခုပေါ့ဒီ project အတွက်ကို engine နိုင်ငံကပြောရရင်သူကအောက်ပြဒီ project ကို proposal ရသွားတယ်ဆိုတဲ့သဘောအဲ့ရသွားတဲ့အချိန်မှာမြေပြင်သတင်းတော့တွေနဲ့ဆက်တွေ့တော့ chef နဲ့ဆက်တွေ့မိတယ် chef နဲ့ဆက်တွေ့တော့တစ်ဖက်မှာပြောရရင်ကျွန်တော်တို့ဒါပြောရရင်နိုင်ငံကသတင်းတော့တွေမှာဘယ်လောက်ပေးရမလဲဘယ်လောက်ပေးရမလဲတန်းစရာရှိပြီးသားဒီဘောချပြီးပေးလို့မရအောင်နေပြီးပေးလို့မရအောင်သူ project တွေမှာဒါပွင့်လင်းပြောဗျာအဲ့တော့အဲ့လိုနေဖြစ်တဲ့ခါကျကျွန်တော်ကသူတို့ရဲ့ပြဿနာကိုပြောချင်တာမဟုတ်ဘူးသူတို့ရဲ့ပြဿနာပြောချင်တာမဟုတ်ဘူးဒီအနောက်အုပ်စုတွေဟာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ propaganda လုပ်ဖို့အတွက်ငွေကြေးဘယ်လောက်တုံးဆွဲနေတယ်လဲဆိုတာမြန်မာတွေသိဖို့လိုတယ်ကျွန်တော်ပြောတိတယ်လေတိတာပဲဟုတ်တယ်မလားဘာမှအဲ့လိုဟာမျိုးတွေအတက်တွင်းပြီးလုပ်နေတိတာပဲမတိတာမှမဟုတ်တာတိတယ်လေသူတို့ကတုံးဆွဲနိုင်တဲ့အင်အားရှိတယ်လေတိလားမင်းတို့စစ်ခွေးတွေလိုမျိုးဘိုဟိုဘန်းကနေဒေါ်လာထုတ်ကြောင်းစားပြီးတော့စီဝယ်ပြီးလေရင်နဲ့ဘုံကျနေတာမဟုတ်ဘူးသူများနိုင်ငံတွေဒီဒီရှိတယ်တိလားအဲ့တော့တုံးဆွဲနိုင်တယ်လေတိပြီးသားတိလားတော်နိုင်ဘက်ကအင်အားစုတွေအကုန်တိတယ်တိလားတိလားညီမလေးတိဖို့လို့ဒီပြောလို့ရှိရင်ဒီကြားပြည်နယ်မှာဟာလားဒီဘက်ကတက်မတော်ကကြားပြည်နယ်ကိုတော်တော်လေးထိုးစစ်ဆင်ပြီးလေကြောင်းထိုးစစ်ဆိုတော့လုပ်လိုက်တယ်ဒါတွေကိုပြောလို့ရှိရင်သူကဒီအနောက်အုပ်စုတွေကinternational ကိုခြားပြချင်တာ international ကိုခြားတယ်တွေ့လားမြန်မာအစိုးရဘုံကျဲမှုကြောင့်ဘလို့ပျက်စီးတယ်ဆိုတော့ international ကိုခြားပြချင်တဲ့သဘောရှိတယ်ဟော international ခြားပြချင်တာဆိုတော့မဟုတ်တာကိုအဟုတ်လို့ပြီးမင်းတို့ MRTB တို့မြဝတီတို့လိုမျိုးလိမ်ပြီးတော့ခြားပြတာလားတကယ်ပဲမင်းတို့ရုပ်မာတာကိုရုပ်မာတဲ့အတိုင်းဒီစစ်ကောင်စီအာဏာသိမ်းစစ်ကောင်စီဟာပြည်သူတွေအသက်အိုးအိမ်စီးစိမ်ပျက်စီးအောင်တိုင်းပြည်ဘန်နာအတုံးပြုပြီးလေကြောင်းဘုံကျဲနေပါတယ်ဆိုတော့ကဘာတိအောင်ခြားပြမှာလားအမှန်ကိုအမှန်ခြားပြတယ်ဆိုလက်ခံရမယ်လေမင်းတို့မလုပ်ဘူးလားလုပ်တယ်မလားအေးအဲ့ဒါဆိုရင်ဘာလို့လောင်နေကြအကြောင်းရှိလဲဟုတ်တယ်မလားချပြမသိဘောမင်းတို့တော့လှုပ်ရဲနေတာပဲဟမ်ဒါကြောင့်မို့ငွေကုန်ကြေးကြခံပြီးတော့တို့ကဒီ project ကိုလုပ်တယ်လို့ကျွန်တော်တို့ကဒီလိုသဘောရနော်အဲ့တော့ပြောရလို့ရှိရင်ကမ္ဘာမှာဒါ lobbying လုပ်တာပေါ့ဗျာ lobbying လုပ်တာဟာလာကျွန်တော်တို့ lobbying လုပ်တယ်လို့ပြောအောင်ကျွန်တော်တို့ lobby ဘာညာပြောလဲ lobby ဆိုတာနည်းနည်းလေးမဟုတ် lobby ဆိုတဲ့အဆင့်ကတော်တော်မြင့်ပါတယ်အခုထားပါဦး Kamala Harris
American Dudia, Tamara Kamala Heska, 2 years, Migun Takulema. Myanmar Nangan to take your arm. Myanmar Civil Wars to take your arm, Balazo. Tan Lobidia, if you send us the John of Tebiba, I don't know what you name, we block Piba, Miss Lobidia Luda. Lobby the Bello Villa Luda, Genova, as you know, Solution Hadi, but we don't let us receive the American White House to Shime, the General, the European Parliament, Shime. Arima, the Ma agenda was really good. The lobby in the name, we baby Luara. I don't want to dig out the other machine, General, the Mac Farm Naro Osuri, Mac Farm Nayala, Bama can be you giro, not the Gonia Lobby Luda. Lobby Luda, Hanama, you are Taipini B. Hala, Uba Parliament, that's only the names of your two of your Taiwan, Diari Chabia. We are Blue Salu, Diga, you know, Joe Soro, Osuri, Saitura. General Bama, Joe Soroha, the Mananga Mahala, Tabua, she says she appeared, she says she goes, go the Lavana Bido. The Mayo Desi Tatadu, Joe Soroha, the Mananga Dogu, the Maproject Dogu. Dollar 1 billion, but don't you lay out 1 billion, Mago Rai would have your wine. Tabima Don Sansuji, Ocho Lade. Don Sansuji, Osuri, Osu Lady, Nanima. Josua, the Mananga, and you, Josua, Billion, Joy, 1 billion of Yawai. You are a million yet, Doyle, your Lucy. I don't know, be loaded Osuri, your Joy, throw Josua to Lujara. Throw it, Josua Yasin and Ludi, Ocho Luyang, over the Nomen Luda. 9 years of Osuji Abena. Hold the Minu Luba, no? Minu Mamma, no? I don't say we was a little bit of Piara Lobidius, Time, Dime, Lobidema, Tamboro, but to a man they are to it. No, a man they are Yashi to it. Go so we love it and lobby Hidalu. A Joe Mia Yahoo to it. A pure, a male, a pure Lego, the bowl, Lego, Jordan, and Jordan, Popan Liz and Lobby Leshi. I don't mean a same, a Perema as a quabble, thick quabble center. No? Tamagina, 9 years of Osu, I mean, I'm a general, cannot tell it. Muara, the democracy, the federal democracy, cannot tell it. Osuji Adian Yara, and Osuji Adian Muden, I also Luda, man, through also Luda, Maris, with a Gatojama. General, General Pidu, Nanga Yegu, no Nanga Ye, a chair only do, this is in the Jordan. Diga, General, maybe Ware, Kabama, also in the Sua, Mira Adian Ishi. Say, you know, Russia, Hala, Soviet Pidon Zune, America Osune, and also Adian Yara, Soviet Yang, Sumari. And also, Soviet Pidon Zu, Pama, Paran, Nangatoma, Pubiadore, Paran, Soviet Ka. Oh, the two cases, my funny share of the military, my city, military, eighty, maybe Taubanara, Halama, Bolan, Czechoslovakia, Romania, denying any Bagun to Java, the tower. A good lessy, and the Tamale, Dilue. Nangania, see, eight, I wear the Gio Vido. Through Osu Repair, Osu Repair, I also re a Jansan Asuja, Ajanya. Let's see the Mananga Yara Dilue. The Mananga Yara Bioin, Don Sansuja, Asin de Guga, and now Osuye, Bioin, Pume, and now Osuye, Proxive. The Mananga Lari, Lavio, the Mananga Biology. ဒီကိစ္စတွေမှာသူကအနောက်အစုရဲ့ဟိုပြောရင်အားကိုယူရအောင်ဗျာအနောက်အစုရဲ့ဟိုပြောရင်ပြောခိုင်းတဲ့အားတွေလုတ်ခိုင်းနေအားကိုလုတ်တော့အဲ့တော့ဒီဘက်မှာလည်းပြောရရင်နိုင်ငံတော်ကိုချစ်တဲ့အစုရှိတယ်အဲ့တော့နိုင်ငံဥဒိယအပြင်တမတော်ဦးဆောင်တဲ့အစုပေါ့နော်တမတော်ရဲ့အဓိကအပြင်တမတော်ဦးဆောင်တဲ့အစုသူတို့လည်းတော်တော်ဖာကြတဲ့အောက်တန်းစားကြီးနော်ယုံဖို့ကောင်းတယ်ကွာဒီကောင်ကိုယ်ကိုမရှက်
ဟမ်မင်းอ่ะမင်းပစက်ကလေပြည့်ကစားအဟွာလူပဲเนาะတကယ်ယူဖို့ကောင်းတယ်ဟမ်နိုင်ငံအကျိုးစီးပွားကိုစားထဲမှာရောလက်တွေ့မှာရောမမြင်ပြမှာရောကောက်ကွယ်ကိုကောက်ကွယ်ရမယ်ဆိုတဲ့ဟာတို့ရရှိထားတယ်အဲ့ကျွန်တော်အဲ့ကြောင့်ပြောတာဗာလဲဆိုတော့ဒါတွေကပြောရရင်ဒီဒီဟိုလာသူတို့ကဒီမိုကရေစီတွေဘာတွေညာရှောက်ပြောနေပြန်ဒါအုပ်စုချင်းအားပြိုင်မှုပဲဒီအုပ်စုချင်းအားပြိုင်မှုရတယ်ခင်ဗျားတို့ကြိုက်တဲ့ဘက်ကရက်တီလို့ရတယ်ဒါပေမဲ့ဘယ်အုပ်စုအာဏာရသွားရသွားတိုင်းပြည်တော်တော့လုံးဝမအောင်ဗျာကျွန်တော်ပြောချင်တာဥပမာဒေါ်အောင်ဆန်းစုကြည်လိုမျိုးအနောက်အုပ်စုတက်တော့လုံးလုံးပြီလို့မရဘူးပေါ့ကျွန်တော်ပြောချင်တာနော်အဲ့လက်ရှိအနေထားမှာကဘယ်တော့မှမရတဲ့စဉ်းစားဒေါ်အောင်ဆန်းစုကြည်9နှစ်တက်တန်းတက်သွားတာအနောက်အုပ်စုအတွက်ဘာအကျိုးများမြန်မာပြည်ကရပါတာရှိအဲ့ဒါလေးပဲဖြစ်ပါဇက်ကနေငါစကားနွားရပြောချင်တိုင်းဆွဆွဲတာတော့အောင်မင်းဟာနော်ပြည်ကစားမအားလေမွေးလာတာဖေမရှိတဲ့ကောင်းလို့ငါပြောမယ်ဆိုရင်တော့မရဘူးလားအဲ့လိုပဲသိလားဒါပေမဲ့အဲ့လိုကပြောမယ်ဆိုလို့ရှိရင်ပြောတဲ့လူကအချက်အလက်တက်တိတက်ကရအလီပိုင်ကြားတယ်နော်အဲ့လိုပဲဒေါ်အောင်ဆန်းစုကြည်9နှစ်တက်တန်းတက်သွားတယ်နော်တရုတ်ချန်စီယိုကာတာကမှနိုင်ငံတော်အဆင့်ကန့်ကွက်နိုင်ခဲ့တယ်နော်တက်ထုတ်လုပ်မှုတွေလုံးဝပိတ်သိမ်းခဲ့တယ်နော်တဘာဝတပ်ဝန်ကြီးထိမ့်သိမ်းမှုဘယ်လောက်လုပ်ခဲ့တိုင်းပြည်ရဲ့ GDP ဘယ်လိုပြောင်းလဲသွားတယ်နော်အခြေခံလူထုသားတွေဘယ်လိုပြောင်းလဲသွားတယ်လက်စမီဘလိုရွာတယ်လမ်းပန်းဆက်တော်ကြီးဘလိုရွာတယ်အနောက်အုပ်စုကနေအကျိုးအမြတ်ရွာတာဘာတစ်ခုရှိလဲအနောက်အုပ်စုကနေပေးခဲ့တာမြန်မာပြည်ကိုအနောက်အုပ်စုကပေးခဲ့တာပဲရှိတယ်လားမြန်မာပြည်ကအနောက်အုပ်စုရွာတာရှိခဲ့တာပေးခဲ့တာပဲရှိတယ်ရွာတာမရှိဘူးနော်ဘယ်နေရာမှာအဲ့ဒါဆိုအကျိုးပြုတာလဲငါစကားနွားရပြောချင်တယ်ပြောလို့ရတယ်ခစ်ကုန်သွားပြီတိလာအရင်ခစ်လို့မြမအတန်နဲ့မြဝတီနော်မြမလေးတင်းစားကျင်းပုံတင်းစားပဲရှိတယ်ခစ်မဟုတ်တော့ဘူးဟောင်းမင်းဟောင်းချင်လည်းမဟောင်းနဲ့တော့တိလာရုပ်ပေါ်ကောင်းတဲ့မြေမသက်ကြီးကဟုတ်ပါရင်ဒီအင်ဒိုနီးရှားကခေါ်ပြီးဆွေးနွေးတာတို့ဘာလို့ညာတို့ကမြန်မာအတွက်မဟုတ်ဘူးဒီတော့ရင်သူတို့အုပ်စုတွေအတွက်သူတို့ပြောရင်အနောက်အုပ်စုတွေအတွက်လို့ကျွန်တော်တည့်ပြောလိုက်ချင်တယ်နော်အနောက်အုပ်စုတွေအတွက်အဲ့တော့လက်ရှိအနေအထားမှာကျွန်တော်တို့ကပြည်တွင်းမှာရှိတဲ့အုပ်စုတွေရှိတယ်ပြည်တွင်းမှာအဓိကပြင်တက်မလို့ဘောနော်တက်မလို့ရေတခြားလားကျွန်တော်နိုင်ငံတော်အရေးကိုလှုပ်ဆောင်ကြတယ်နိုင်ငံတော်ရဲ့အကျိုးစီးပွားကိုကာကွယ်ကြတဲ့အုပ်စုတွေရှိတယ်
Dia usul ni jadi apa kawal beli? Dia apa? Di dalam macam ni, ini jenis negara ni, umat dia itu India atau Rusia tu, dia ada kawal beli. Tapi kita tu orang negara ni, dia boleh cuma siapa tu? Siapa? Siapa? Dia apa lagi? Amerika ha? No, dah tu jual hari, apa yang terpahai ube, cina beli senjor dah. No, tenet ni, dia ni tu jual tu boleh lobby kali ya. No, dia sekarang orang ni cakap ni, yo ini kaya kau buat tu. Tenet ni, no, social media pula bawa bot. Terus mahu ngasakan naya, pio jenai pio. Paja biru, kau tak mahu kau mai biru pio. Dah tu tu, tak mahu macam macam ni. Dah ni kita dah. Tak ku kawan atau dia dah. Cenau dah ni mah, aku dimaksud ni mana mah. Cari ni biru dia yang pun lemah dia tu. Dia orang ni yo mahu dia biru kau kau tiba. Bayar mah bayar mana sura tu. Peningat biru tu. Tahun sana suji kat cairan tu pio kita. Anak usuh eh, no eh. Tersuruh dengan lu, nak usuk dua dalam dalam ni lah. Aku jual ni sekarang ni, sura sekarang ni ni. Nanti suruh kita yap jual. Tapi macam ini kita lah tidur dia, kong no no tinggal. Aku dengan suruh ni ngan ni tetap nak ucap ni kalama. Tapi dia tu ecu belau jual ni sura. Tidur alam tiwa ni. No, ni sahaja mangai ni. No, di jenis segala si mangai ni. Saya pergi. Kalau lu matau matanya si anak ini, kau pergi mahu dengan cok suruh ni. Saja dia sura belau piang cok lu. Tapi dia belau ucap cik ni sura. Dah lu nanti ni. Aduh, di kau ni ya tahu ni. Terus saya mah. Tapi dia ni tahu. Terus lau beti dia. Tidur mati bukti video. Jual jenai jual. Tapi macam tu lalu pion di, terus tanggung mai di, tidur itu kan jasa ni kita. Kalau mayo lain mati gak, nampak tak? Ngah anak dia biru auto lain tidur kan awak macam ni. Nampak ni, guru mayo kau main lagi, awak dah tahu ni. Lobby lobby kan tidur naik awak macam ni. Adik nak kau jauh mayo lain, kiri naik awak. No, kalau tak kau tidur go, tidur itu anak lojin yang soin, tidur itu kan hujan macam ni. Adik kalau mayo kau main lagi, lobby dia lor, mayo kau ni beru macam ni macam tu, sejuk. Tapi tu sih awak main. Mia, no, pernah ni nak kau juga kau juga. No, tahun ni biru, cina mati bau dulu miao no. Mereka tahun ni dah mian terdiri mana sahaja yang nino miao no. Pila, ada apa macam ni? Papan ni tu jauh jauh ada kekawami, alun alun macam tu, lobo. Tapi biru sih, ada alun alun tahun yang kaya macam sura liru, kuku tiu dulu. No, aku leh kuku aku longjong ni biru tenar lah. Ada sura no, mawal ni. Sekarang sahaja biru macam terus buat terus longjong ni cina, no. Kuku aku leh liru nara biru aku, tila, amen. Ada cina, mian. Mereka tarik diri ni tidak siapa pun dia. Siapa sih? Adi newsnet tu. Win lagi aja gua. Nah, cina jangan. Ha, tahun ini mah biasa. Anak begini bukan ni. Papan ini dia lobby lobby dia. Hu, pok kui tak kan? Awamnya ni le. Atu pergi awam le. Atu pergi awam le. Payo. Mama masih cina ni kira kiri dia buat payo. Ha? Kui nyopi ya. Kui nyopi dah lah. Tahu me. Ha? Minum minum lekang nyopi nyopi kah? Ano cina jangan newsnet tu. Mereka lulu malu lulu dia. No. Tidak. Kape. Oh. Lutang bu amek kan biru, kalau dia mahuk dah, mahuk lu papan ni dia jual dia awalnya. Eh, awak ada cium ber? Tapi macam macam aje kan. Anak buat cuci ni, amadi TNL ni, Israel ni apa ni nong, tunggu ni. Anjur di sisi ni lah macam tu ya, tunggu mana bukti nak tu. So ni kalau, agak tak doh ini ni kalau, agak carry, tapi yang positif ni yang bukti bukti cari kan ni ber, anak buat ni setan aja tu, sih ini macam kosong ni ni, kita lu, gua buat doh dia ni, ia ni dah senang naik langsung ni orang lincah ni, amya apa sih mal. Tolu, aman dia ni. Langsung lah, sebaya macam sura tayo ye. Ia kata, cincau kata, tua bima. Di ni di cinci lo, aman dia ha. Langsung ni orang tanya bongce kan liat bersih ni bateri. Bama matok ye. Tapi malu piya ni macam, nyari ni tapi piya. Mana kau soin? Tayo, tengah mai ye. Wan ni pesong gue macam pujah cetu. Jono dijah niwa, topian muka nak kamera. Di sini ni aku. Di sini ya, amma fit la, amma fit la sulit, macam, wah kalau tadi pok jawab ni lu, wenkan lagi dah, macam pihak ni tu leh awal, amma fit dia lu, sulit lo, ini macam aku, tadi cici cawi tuk dia, sengaja macam kisah siapa ni mal, amma dia tu, pomi dasu gua, ni ni macam sulam yuri, dia tu dia ni tentang, cincang buli gua, nane sese jawi ni nak bayar, jangan orang ni mah cuci anak ni mah, sini dek, wah, amma dia, sari tanya nak tahu, dia apa? Bini tentang osa bincang cakap ni ya, bincang apa? Padahal tu ni mula masa lu ya. Di lo tu osa bini ya me, tengcang lu ya me lo yusa lari. Aman dia ni wa dia nali lu gada. Aku ni piala. Wong ni me ni mah cuci anak ni bang, ngaruh ni le. Di lu lu ye dapora bu ngaruh senjeng lu majalu, ngaruh asih anak si ni piak cium ibu sambil ni dah, ngaruh sen dapora ni sambil ni dah, mah. Tidur duit, the boss nak aku. Aku orang yang pergi na, pilih tidur ni, acap acap juga. Tunggu yang lain lagi no. Tiap hari, tayo pelan na main buih ma. Tayo ga, kau mesti nak cakap aku mikir orang lain. Tapi kalau Amerika ni tangkut macam kesapa ma, tayo ga, Amerika tu, kami yang uzi, lawan ni tidur acap ni juga, yang ni ma. Tayo ga, so aku tayo aku pilih acap.
တဖက်မှာလည်းသူ့အကျိုးစီးပွားရဲ့တွန်းပို့မှုကြောင့်သူတက်နေတာတဖက်မှာလည်းအမေရိကရဲ့တန်ကြီးတမန်ကြီးနဲ့ geo politics ပြဿနာကြီးကစားကွက်မှာသူကျုံနေတယ်ဆိုတော့သူရိတ်နေတော့ရှိနေတာအဲ့ဒီမှာမှတက်ပြီးတော့သူဩသာညောင်းပါတယ်သူစကားနားထောင်ပါတယ်ဆိုတော့နားထောင်မယ်လို့ယူဆရတယ် MNDA နဲ့ဝါလို့ TNL တို့ကသာခုနကျွန်တော်ပြောသူပြည်သူ့ရဲ့စံနှုန်းကိုအကောင့်ထဲပို့နေခြင်းသာဖြစ်ပါတယ်ဆိုတော့တစ်ချက်နဲ့တုတ်ပြန်နိုင်တော့ဝါ၃ချက်ပွက်တော့ဤသွားနိုင်တဲ့အခြေမျိုးပါခုနကချက်ပွက်ကိုကျွန်တော်ပြောပြီးနောက်တစ်ချက်ပွက်ကပါလေဆိုတော့ geo politics ဆိုတဲ့ပထမနိုင်ငံရေးအနေနဲ့သူစီမံထားတဲ့ပိုလန်မှာစီမံကိန်းတို့အခြားသောစီမံကိန်းတော်တော်များများဘင်္ဂလားဒေ့ရှ်အိန္ဒိယ sorry ဘင်္ဂလားဒေ့ရှ်မြန်မာထိုင်းဒါတွေကိုအခြေခံထားတာဖြစ်ပါတယ်အဲ့ဒီမှာဘင်္ဂလားဒေ့ရှ်ကလည်းမုဟမ္မဒ်ယူနုအာနာရသွားပြီးနောက်ပိုင်းမှာတရုတ်အကြီးကြီးပြတ်လတ်လာပါတယ်ဒါလို့ကျွန်တော်မရှင်းပြတော့နောက်တစ်ခါမြန်မာပြည်မှာလည်းစစ်ကောင်စီမပြောင်းကြရေးကိုဘာကြောင့်စူးစမ်းနေတာလဲဆိုတော့ကျွန်တော်တို့ယူဆချက်အရာဆိုရင်သူလောက်ကန်နေတဲ့အကျိုးစီးပွားလုပ်ငန်းတွေကိုစစ်တပ်နဲ့သူဘလောက်အပေးယူများများဆဆလုပ်ထားလဲလို့ကျွန်တော်တို့မသိနိုင်တဲ့အခါကြတော့မှတ်စနိုင်တာကစစ်တပ်နဲ့သူငယ်ကြီးကြီးမားမားဂရီကိုတွေကြောင့်စစ်တပ်ကိုကြားကန်ပေးရင်တည်းသူဟာနောက်တစ်တစ်ချက်ကထပ်မိနေတာတစ်ဖက်မှာလည်းထိုင်းကိုတနေ့ကပဲဘရီဂန်နိုင်ငံဆိုင်ရာရာသီကြောင်းပြည်မှုဝိုင်းဆိုင်ရာတန်တမန်ရောက်ရှိလာပြီးဘာတွေပြောလဲတော့မထုတ်ပြန်ခဲ့ပါဘူးဘုလားတမကအစည်းအဝေးမှာတော့ထိုင်းနိုင်ငံဟာထိုင်းနိုင်ငံနိုင်ငံတိုင်းဝန်ကြီးကမြန်မာပြည်ကိုငြိမ်းချမ်းစေချင်ပါတယ်မြန်မာပြည်မှာမတည်ငြိမ်မှုတွေဖြစ်တာနဲ့ပတ်သက်ပြီးတက်ရောက်မှုအကြီးဆုံးကသူတို့ထိုင်းနိုင်ငံဖြစ်ပါတယ်ဆိုတော့ဘုလားတမကစင်မြတ်တာပြောသွားတာကိုကျွန်တော်ကြားလိုက်ရပါဆိုတော့တရုတ်ဟာစိုးရိမ်တော့ကဗျာမာရအနေနဲ့သူစေစုနည်းနဲ့ချီရာစုနည်းနဲ့ချီတိဆောက်မဲ့အချိုးစည်းဝါဖြူဟာမြောက်ကပတ်လန်းတွေဒီကျွန်တော်တို့ကခေါ်လေကြောက်ဖြူတဘာဝတန်ဝိပိုက်လိုင်းတွေကြောက်ဖြူရေနဲ့စီမံကိန်းတွေလက်ပရောင်းကျင်းနီစီမံကိန်းတွေနောက်တစ်ခုကဟိုကျွန်တော်တို့ကခေါ်လေဥစားလေးတကောင်းကြီးကဆက်ယုံလေးအဆရှိတဲ့အစိုးရပိုင်းလုပ်ငန်းတွေအပြင်ကိုပြုတ်နိုင်ငံသားတွေလုပ်နေတဲ့စီးပွားရေးလုံကွက်တွေအများပြားကာကွယ်လို့စိတ်အချိုးစည်းဝါကိုတိပားမှာအချိုးစည်းဝါလက်လွတ်ရမှာကြောက်တဲ့စင်တိတ်ဟွာပြရခတ်ပြီးအခုဆိုရင်ထမေဝူစည်းလောင်နေတယ်လို့ကျွန်တော်မဏိကပြောတာပါတယ်ဒီနေရာမှာတစ်ခုထပ်ကြည့်ရမှာကွစ်ဆိုတဲ့အဖွဲ့အစည်းအဝေးရဲ့အချက်အချက်ကိုကျွန်တော်တို့ထပ်ကြည့်ရမှာဖြစ်ပါတယ်အဲ့တော့ကွစ်အဖွဲ့ရဲ့အခြေအနေကိုကျွန်တော်တို့ကြည့်ကြရရင်ညီမအရေးကိုအာရုံစိုက်တာတွေ့ရမှာဟောစီဂျပန်အိန္ဒိယအမေရိကန်တို့ပါဝင်နေလို့ကျွန်တော်တို့သိထားရပါတော့နော်အဲဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကွစ်ရဲ့သဘောထားဟာလေကိုရဲ့တဘောရဟာလည်းဒီကနေ့မှဖြစ်နော်ကိုကွက်ကလည်းပြောကိုကဘာဘာဖြစ်မှာမမလီဒီကတော့နော်ဒီနေရာမှာကွက်ကခေဒီစီဝေးကွက်ရေတဲ့တဘောရလေးကိုလည်းခေပင်စဉ်းစားရမှာဖြစ်ပါတယ်ကွက်ရေတဲ့အုပ်စုကြီးဟာအော်စီဂျပန်အိန္ဒိယအမေရိကန်တို့ပါဝင်တဲ့အာရှတိုက်ရဲ့မဟာဗျူဟာကျတဲ့နေရာတွေကိုစနစ်တကျအမေရိကန်ဥဆောင်ပြီးလေပတ်ရည်နိုင်ငံကြီးဖြစ်ပါတယ်အဲ့ဒီမှာကွင်းနဲ့ပတ်သက်ပြီးညီမအရေးဟာလေထိတ်တန်းရောက်လာတပတ်ပါအင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့အာဆီယံစည်းဝေးမတိုင်ခင်ကျင်းပတဲ့တော်လိုင်းအင်အားစုများနဲ့အင်ဒိုနီးရှားမလေးရှားအစရှိတဲ့ဥရောပသမဂ္ဂအမေရိကန်နဲ့ပါဝင်ပါမယ်ဒီကိစ္စနဲ့ပတ်သက်ပြီးဘာသာရေးထုတ်ပြန်မှုမှမရှိပေမဲ့ညီမအရေးဆွေးနွေးပွဲလုပ်ပဲကြောက်ရပါတယ်ဆိုတော့အခုမှအရေးနှုတ်ချက်တာတော့မသိဘူးမရောက်လိုက်ဖက်ဆက်တက်ကတော့လေးနဲ့ပြည့်နေပြီကျွန်တော်တို့ကိုအကြမ်းဖက်နေတာတပ်ဖြတ်နေတာမတရားလုပ်နေဖိနေနေတာရက်ဆက်နေတာမှတ်ရိုင်းနေတာဒါပေမဲ့အခုတော့ညီမအရေးကမြိုင်မြိုင်ဆိုင်ဆိုင်ကိုအတန်ထွက်လာတာဟာတရုတ်ရဲ့ဆွတ်ဖက်မှုတွေခြေလမ်းပုံစိတ်လာတာကြောင့်အမေရိကန်ကအလံပေးဆွတ်ခေါ်လိုက်တာလို့ကျွန်တော်တို့ယူဆလို့ရပါတယ်ဒါကြောင့်အမေရိကန်ရဲ့တန်ကင်းတမန်ကင်းထောင်ချောက်တဲ့တရုတ်ဝင်သွားပြီလားဆိုတော့ပထမတစ်ချက်ကိုကျွန်တော်ပြောတာဖြစ်ပါဒုတိယတစ်ချက်ကတော့ခုနကျွန်တော်ပြောသလိုပဲအကယ်၍သာ MNDA TNL ဝအစရှိတဲ့တပ်တွေကသူဩဇာခံတယ်လို့ယူဆတဲ့တပ်တွေကသာကျေနုဆန်ရအောင်ကျွန်တော်တို့ဒီတိုက်ပွဲကိုတိုက်နေတာပါလို့ဖတ်ရပြောလိုက်တာနဲ့တပ်ပလက်လန်မှာဖြစ်ပါတယ်။ဆိုတော့ဘာတွေပဲဖြစ်နေဖြစ်နေကျွန်တော်တို့ဟာအကူအညီလိုလားဆိုတော့လိုတာပေါ့ဗျာ။အကူအညီလိုတာပေါ့လက်နက်ခဲယံပြီးပြင်ညာ။ပေးတဲ့အကူအညီတွေကျွန်တော်တို့ဟိုကန့်လင့်နေပါလား။ညှော်လင့်နေပါလား။တို့တော့ကျွန်တော်တို့ကိုကုံကိုအားကိုလက်ယုံတကူနေတာအောက်ဝဲကိုရယူနိုင်တော့တရားရခိုင်တော့အကောင်းဆုံးပါပဲ။အရင်ကကွစ်တဘောတာရေတအုပ်စုကြီးရဲ့တဘောတာအမေရိကန်ဂျပန်အိန္ဒိယအော်စီရဲ့တဘောတာလေအာဆီယံဘုတ်တဘောတူညီချက်၅ချက်ဖြစ်ပါတယ်။တရုတ်ရဲ့သဘောထားကလည်းအာဆီယံဘုံတဘောတူညီချက်၅ချက်ဖြစ်ပါတယ်။အာဆီယံရဲ့သဘောထားကလည်းအာဆီယံဘုံတဘောတူညီချက်၅ချက်ပဲဖြစ်နေတာတွေ့ရအောင်။အဲ့တော့ကမ္ဘာကြီးကကျွန်တော်တို့ကိုစစ်ဆင်ခွင့်တော့မပြုဘဲနဲ့ပြည်ထောင်ဆွေးနွေးဖို့တွန်းအားပေးမှုတွေဖိအားပေးမှုတွေအဲသို့မဟုတ်ဒီဖြောင်းဖျက်မှုတွေနားချမှုတွေတရဇက်လုပ်နေတာဘူးတော့ညင်းမရအောင်။ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုရဲ့ဆန္ဒကဒီတစ်ခါစစ်တပ်ရှိနေရင်ငါတို့နိုင်ငံအနာဂတ်စောက်ပြတ်တတ်အောင်မှာပဲဆိုရင်စိတ်ကအပိတ်တချေမုန်းနေတာဖြစ်တဲ့အတွက်တို့ကျွန်တော်တို့ကိုနားချလို့ရမယ်မတည်ဘူး။အဲ့တော့ကျွန်တော်တို့လုပ်ရမယ့်အလုပ်ကကျွန်တော်တို့တော်လိုင်းအင်အားစုတွေမြို့သားညီညွတ်ရေးအစိုးရနဲ့တကွတော်လိုင်းအင်အားစုတွေကအတိအကတိုင်းသားဤအိုတွေနဲ့ပြည်ဆောင်ဆွေးနွေးမှုတွေတရဇက်လောက်ပါမြန်မြန်လောက်ပါရှင်းပြတော်လိုင်းအင်အားစုတွေစုပေါင်းပြီးတော့
တပေါင်းစုကြီးဖွင့်နိုင်အောင်လုပ်ဖို့လိုပါလိမ့်မယ်အရေးကြီးဆုံးပါကိုကအင်အားတောက်နေနေကိုကဩစာကြီးနေကိုနိုင်ငံကတတ်မှန်သမျှကိုကကျွန်တော်အရင်ကပြောခဲ့သူစေဦးစီးကောင်စီလိုနေရာကိုကဒွိတနာမိတ်လောက်နိုင်ရင်ဘယ်သူမှမကူညီလဲကျွန်တော်တို့ရက်တီရှင်တန်ပြီးတော့အောင်ဝဲရယူလို့အောင်ဝဲရယူလို့ရပါတယ်ဒါပေမဲ့လည်းကျွန်တော်တို့စီမကငါမြင့်ငါဆိုင်စကမ်းရရောက်နေငါလေငါတို့ကိုရောက်နေအခြေအနေတွေရဲ့ကျွန်တော်တို့မြို့သားညီညီအစိုးရရဲ့တချို့သောလူတွေကအစိုးရစိတ်ပေါက်နေကြရင်ဒါတို့ကြောင့်ချုပ်နေရတယ်မှာတော်လန်ရေးဟာတော်လန်ရေးလို့ပီပီပီမဖြစ်ပဲအစိုးရလို့လို့ဘီရိုကရေစီရန်ရလို့လို့ PDF ဒီလူကဘယ်တက်မတော်ဆိုတာဟာလေတည်သူအားလုံး PDF ကတော့စကလုံးရပြောပါတယ်ဒါပေမဲ့လက်တွေမှာမြို့သားညီညီရဲ့အစိုးရရဲ့ MOD လက်အောက်မဝင်ရင်တော်လန်ရေးမလုပ်ရဆိုတဲ့ခံဝင်ထိုးခိုင်းတာတွေလည်းရှိနေပါတယ်ဒါကြောင့်မို့ဒီနေရာမှာအခေယာကြလာတယ်မြို့သားညီညီရဲ့အစိုးရတဖန်တော်လန်ရေးအင်အားစုပြီးပြည်သူလူတွေတိုင်းသားဤအောင်များရေပေါက်ဆက်နိုင်တဲ့နိနာပြုကားတွေအရေးတကြီးလိုအပ်နေပါပြီလို့တက်လောင်းပြောကြားတော့ပါတယ်။တော်လိုင်းကြီးကငငယ်ခွေခွေသွားနိုင်တဲ့အနေအထားမျိုးထိကိုရောက်နေပါတယ်။တဖက်မှာလည်းတန်ကင်းတမကင်းနဲ့ geopolitics ဆိုတဲ့ပထဝီနိုင်ငံရေးကစားပွက်တွေကပြင်းထန်လာဘူး။တဖက်မှာလည်းတရုတ်နိုင်ငံဖီဟာမြန်မာပြည်လာရှုပ်ထိရောက်လာနေပြီ။တဖက်မှာလည်းအမေရိကန်နဲ့တကွတော်တော်များများရေမြန်မာရေးအာဏာထိတန်းရောက်လာတယ်။ဒီအချိန်မှာကျွန်တော်တို့ကိုယ့်အင်ကိုအားကိုမတီးဆောက်နိုင်ခြင်းကျွန်တော်တို့ကိုကူညီမဲ့လူကလည်းဖယောဖယဲနေပါကွာဆိုပြီးလွတ်ချသွားခံရပါတယ်။အဲ့တော့ပြည်နိုင်ငံမှာညှော်လင့်နေတာတော့မဟုတ်ပေမဲ့ကျွန်တော်တို့မြန်မြန်ဆန်ဆန်တော်လိုင်းရေးကိုအဆုံးသတ်နိုင်ဖို့ကအောင်ပွဲကိုရယူနိုင်ဖို့ကကျွန်တော်တို့လက်နက်တူတူခဲရန်လက်နက်ခဲရန်တဲ့ဤပညာတွေလိုအပ်နေကြောင်းကိုလည်းမြို့သားညီညွတ်ရေးအစိုးရကတော်လိုင်းရေးသမားတယောက်ကဲ့သို့ရေရဲဝုံဝင်ကဘာဘူးပြောပါလို့ကျွန်တော်ဒီညာကနေတိုက်တွန်းပို့ပါတယ်အစိုးရစိတ်မပေါက်နေပဲဝင်ကြီးလို့တွေးမနေပဲငါဟာတော်လိုင်းရေးသမားငါတိုင်းပြည်ငါလူလူအတွက်ငါဖက်စစ်ချိန်မုန်းရေးစစ်ပွဲကိုဆင်နွှဲနေတယ်ဒါကြောင့်မို့ကဘာကြီးကနိုင်ငံများဒီမိုကရေစီကိုလိုလာသောနိုင်ငံများတရားမျှတမှုကိုလိုလာသောနိုင်ငံများလူသားချင်းစာနာသောနိုင်ငံများမှာကျွန်တော်တို့ပြည်သူများကိုကူညီပေးပါတယ်ကျွန်တော်တို့ပြည်သူလူဟာမတရားတပ်ဖြတ်ခံရပါတယ်မတရားကြွာမိရှို့ခံရပါတယ်ဒီလိုမှကူညီမှုတွေမလုပ်နိုင်ခဲ့ရင်ဒီတာဝန်ပြတ်ကွက်မှုဟာလူတိုင်းမှာအမေ့ဆက်ထင်ရဖြစ်လာပါလိမ့်မယ်အဆရှိပြီပေါ့ဗျာကျွန်တော်ပြောပြအဆရှိပြီရဲရဲဝုံဝုံတပီရောကောက်ခေါ်ရပါကျွန်တော်တို့အားဖြင့်ရောမြန်မာပြည်ရဲ့အစိုးရအနေနဲ့ဝန်ကြီးဌာနများကိုစနစ်တကျလုပ်ပြီးတော့အစိုးရစိတ်ဝန်ကြီးစိတ်မပေါက်ဘဲတော်လိုင်းရေးသမားစိတ်မွေးဖို့ဒီနေရာကနေလေးလေးနက်နက်တိုက်တွန်းလိုပါတယ်။တိုင်းသားရောက်မှလည်းအမြန်ပြေဆုံးဆွေးနွေးညှိနှိုင်းပြီးတော့စေဦးကြီးကောင်စီကြီးဘွဲ့အလက်သားစေဦးကြီးရုံးနဲ့ရှင်းမှတော်လိုင်းရေးတပ်ပြီးတပ်ပေါင်းစုကြီးဆွဲခေါ်ဖို့နီးနန်းကိုရအောင်ရှာမရပါဘူး။မဟုတ်ရင်လက်ရှိမင်းအောင်လည်းတံပြန်ဖိုးစစ်ဟာရှမ်းမြောက်ကခွင်းတော့အလူးလေးဖြစ်နေပါပြီ။တဖက်မှာအာရခတ်တပ်တော်အေကတော့အခက်အခဲတွေကြတဲ့ကဖုတ်စ်ဆင်ရွေးနေလို့ PNI ကလည်းတပတ်နဲ့တပတ်မှာကျန်တဲ့ဖုတ်စ်တခုလုပ်နေပါတယ်။ MND နဲ့ TNL တွေကတော့ညှိနေတော့ပြေးပါ။နောက်တစ်ခုကလည်းအခုနောက်ပိုင်းမှာကျွန်တော်တို့ကမင်းအောင်လိုက်ရဲ့ကစားမှုအထင်မှာနောက်ကလိုက်မျောနေရတာကိုကျွန်တော်တို့တွေ့ရ။ဒကောင်စီကောက်ရဲ့ဟဲ့တွေဟိုကရောက်အောင်ကောက်တယ်။ကျွန်တော်တို့တော်လိုင်းအင်အားစုတွေကဘာဖြစ်နေလဲဆိုတော့ဒကောင်စီမကောက်တာကိုစံချိန်ကောက်ဝဲရေးဖို့ဟာတော့နောက်ကရန်သူချတဲ့ issue နောက်ကိုလိုက်နေရတာမဟုတ်ပဲကိုချတဲ့ issue နောက်ကိုရန်သူကလိုက်ပြီးကြာရခတ်နေကိုဖုတ်စ်မဆင်နိုင်ဘူးပြတာဆက်ဆင်ရတဲ့ဘောတွေရတယ်။နိုင်ငံကြီးမှာဒီတိုင်းပဲ။ဒါကြောင့်ကိုတို့တွေကိုရေဘော်ကြီးကိုတော်လိုင်းအင်အားစုတွေကိုလေးလေးနက်နက်အကြံပြုတာကတော်နိုင်ရင်တမားစစ်စစ်များအလုပ်ရှိတယ်လို့ပဲပြောရင်အကကဲတဲ့အချက်တွေပြားပေးမှုတွေနဲ့အင်ဂျင်နိုင်ငံဖြစ်တဲ့တရုတ်နိုင်ငံရဲ့ချင်းချောက်ပြားပေးမှုတွေကြားထဲမှာမရရအောင် process တိုက်ပွဲဝင်နေတဲ့အာရကတက်တော် AA TNL TNL အပောက်ဝင် AMD ဗီဒီယာ BBL PL အချက်အညာတက်တော်ပြီ MND လည်းလက်ရှိနေပြီရက်ခံနေတယ်လားဆိုတာလုံးဝမဆိုကဲအိမ်မှာတဖက်မှာပိုးစစ်စင်အမတန်ကောက်ယူမိပါလေအမတန်လေးစားမိလို့သူတို့နဲ့အတူတသားတဲ့ကျွန်တော်ရက်တီကြားရပါလိမ့်တဖက်မှာလေ KNU ရဲ့တော်မတိုင်းစစ်စင်မှုတွေကတော့ဥကိတာစကန်ကိုဒုံးနဲ့ကျဲတဲ့လေးကိတ်ကောအမြောက်ကုန်းကိုတော့ဆက်တိုက်ပြီးလုံးပါပဲတစ်နှစ်တော့ရှိပါပြီအကယ်၍သာ KNU ပြည်ရပူပေါင်းတက်ပြရလေကရင်တခွင်နဲ့တင်းတိုင်းမှုပိုးစစ်ဝင်လာနိုင်အဘောကတရုတ်ပြရဖို့တကယ်ကိုရှော့ချနိုင်ပါပါဒါပေမဲ့လေကိုပြောတဲ့အတိုင်းဖြစ်တာမှဟုတ်တယ်။ဆိုတော့တကယ်ဖက်စစ်တဲ့စစ်ရှုံးစီချင်းချင်းတိုင်းအောင်မြင်စီချင်းချင်းနိုင်နိုင်မဲ့နီးနမ်မှန်တမဖက်စစ်တဲ့စစ်ရှုံးစီရမယ့်နီးနမ်မှန်တမမရရအောင်ကြံစားလောက်ကရင်အကူအညီတွေလိုရတယ်။သို့တော့ကျွန်တော်တို့တိုင်းသားအရောက်တွေကျွန်တော်တို့ PDF တွေတော်လိုက်တက်တွေရဲ့အင်အားကပို့ပြီးတော့အတိတ်ကကြားရပဲကြင်ကြင်လေးလေးစူးစီးတပ်ပေါင်းစုတီထောင်ဆောင်ရွက်ကြရပါမယ်လို့ပြောရင်းဒီမြောက်ပြီးတော့